3ရက်နေပြီးတော့ကျွန်တော်ကိုမြန်မာနိုင်ငံဆိုင်ရာ brand ambassador အဖြစ်ကမ်းလှမ်းခဲ့တာဖြစ်ပါတယ်ကျွန်တော်အနေနဲ့လည်း1မြောက်ဂုဏ်ယူစွာနဲ့လက်ခံခဲ့တာပါ Gatsby ကဂျပန်နိုင်ငံမှာနှစ်ပေါင်း40ကြာအောင်မြင်ပြီးသားကမ္ဘာကျော် product ကမ္ဘာကျော် brand တစ်ခုဖြစ်ပါတယ်ကျွန်တော်တို့ငငယ်လေးကတည်းကလည်းကျွန်တော်သုံးဘူးတယ်တည်ပူပြီးသား brand လည်းဖြစ်တယ်ကျွန်တော်ကိုယ်တိုင်ယုံကြည်စွာနဲ့ကျွန်တော်စပင်အတွက်ကျွန်တော်သုံးတဲ့ပစ္စည်းဖြစ်တယ်ကျွန်တော်ပရိသတ်တွေကိုကျွန်တော်ယုံကြည်စွာနဲ့ကြော်ညာပေးနိုင်တဲ့တင်ဆက်ပေးနိုင်တဲ့ပစ္စည်းဖြစ်တယ်ဒါကြောင့်ဒီကဘာကျော် brand ရဲ့ brand ambassador အဖြစ်နဲ့ကျွန်တော်ဂုဏ်ယူဝမ်းမြောက်စွာနဲ့လက်ခံခဲ့တာဖြစ်ပါတယ်ဒီတကြံရှိလောက်ကတည်းကစပြီးတော့ Gatsby ကြော်ညာရိုက်ပါတယ်စပင်ပုံစံမျိုးစုံနဲ့ Gatsby product ဒီသူ့ရဲ့အသုံးပြုရမယ့် product တစ်ခုချင်းစီနဲ့ live ဖက်တဲ့စပင်ပုံစံကိုပြောင်းပြီးတော့ကျွန်တော်ကြော်ညာဓာတ်ပုံတွေအများကြီးရိုက်ခဲ့ပါတယ်ပြီးတော့ပြီးခဲ့တဲ့နှစ်ကျွန်တော်ရဲ့ birthday show မှာ Gatsby က sponsor အဖြစ်နဲ့ပံ့ပိုးကူညီပေးခဲ့ပါတယ်အခုလည်းထပ်မံပြီးတော့သူတို့အသစ်ထွက်တဲ့ product တွေကိုကျွန်တော်ကြော်ညာရိုက်ကူးထားပါတယ်ဆက်လက်ပြီးတော့ Gatsby သွားမယ့် activities တွေနောက်ထပ်လူမှုရေးလုပ်ငန်းတွေမှာလည်းကျွန်တော်ပါဝင်မယ်လို့သဘောတူညီထားပါတယ်အတွက်ကြောင့်တချင်းဆိုပြီးတော့ဖြောပြပေးဖို့လည်းရှိတဲ့အတွက်ကြောင့်လာပြီးတော့တက်ဖြစ်ပါတယ်ရှင်။ကိုကတော့ဒီနေ့ကတချင်းအစ်စ်ကလေးလဲ performance လေးနဲ့ဆိုမယ်ပေါ့နော်။အဲနောက်ပြီးတဲ့ခါကျတော့လည်းအခုတလုံးမှာအဲ့လိုလေးဝှစ်ချင်တဲ့စိတ်ဖြစ်နေလို့ဝှစ်လိုက်တာပါ။